Thank you.
Medha nidha karala ketama padu dukhankara Medha tidala ranthihi dukham dupudhi dhavasa Lagi tandawa alili komi bola logata kapadwen hai Medha nidha karo medha ilu pwipyu pa wengwela minyithi Tamatadavadadwe imyasipo adaye shunga kaumonswa Dukhankara dule vanta Ngale shwebhyo nalosewa langla yakhu chandago bhyulaya Padu yanleke webilemakha iya boshumya adaye thumpa basetati Medha didala randhi medha pwilaya aida saundi ayangwaro bhye Medha didala randhi medha pwilaya aida saundi ayangwaro di Pudhida bhombo lwanta mwa malati doi akauta Asa kapha khipwe abhyevi naidine miyaswa tadawado di Dukhandu kusai ikha bhiyan kwa yue Vandhada kwa chandhaja bhase kaunta di Alanda diya chikhen dura semya Tongsa dhapong ayya semya na ananda sejjavalana shijyato ananda tattavarwe Vyaya khatin kinyinja sebo, Sinya khatin kinyinja sebo, Nalo sewa, Ichanja sebo, Alamita dhadwi polo jaya. Kosei napshya, Vyaya kwa, Chanda javasi, Nalau Kositong Shwempyong Javase Dayandu Dodamu Abu Kembase Medayesam Gozipyam Echanjavase Khandi Iyam Dodhamma Donlanayin Bhase Khandi Iyam Dodhamma Donlanayin Bhase
Khandi nalo. Asento. Shwebyon jabase. Dhammidaswa, Mitta mesu thakalo ketu pong lo ho du thapada. Mitta bhova tu kandi na tu kandu wadi da baza. Lo ketha dawa alili komi bola lo kata gava dwenai. Mitta mesu thako mitta dihu to mesu thaka na pambinjithi. Thapada ni ni nyanya kati no kaladaima. Tu phong lo kaya kai chay lai zwa puen thi khot du mau cha ma tu phi pa se ta di. Mitta bhok pa tu khan di na mitta di hu to min su ta ka na pang i ya na phi. Va thi ta thau a mo a gong to pa sa lu yo na pa ta da wa do thi. Ta pa ta ni ni nya nya ka ti na ka la rai ma. Tu khan tu go say na phya lo ai sa phin bi ga jwe wa chan da ra mu ja ba se kaung ta di. Ta dang 380 phi ne wa so la phi nya jan ka la 7 na yi 15 minute chain ga sat de lo. Mandale mio, chang ita san mio ne, inoya serido wen edema, tishire yedana gara, esa legan dama bima doji ma, inoya mpeyam miope, shwe o olama, shwe la yau dengan dai pshe, ada mwejare. Donyonyo maunama dasuro ga dhamma dhana piuja tabhye. Senjibhato dhamma tabhye ngho yakhu ka. Medha adhita medha bhatana ne satyam phunle bhavi. Dhamma tabhye pwaito akhe yashi lage ja gongta diya che ke dura sen paunto ni dhakwa. Tongse dhapong aya se mien na nanda se chawala na isi ja gongta nanda tadawarwe. Piyang kateng kinyinja bhasi, siya kateng kinyinja bhasi, nilau seywa. Ichanja bhasi, luk midada dwi, piyang webi lak dhamma tabi go, satin punli babi. Dhamma tabi satin punli bi lak jinyare, ichayima, chinayi minit dungse, chinayi kwe piyadak. Niwena doro naucharo, abushe yora lebe, doro naucharo. Elajang dia boleh haku wasu wakama. Dorali naja cinai lama cembaya me anita sime. Di sini inoya esalikan jalan agama. Sila yang ye dia boleh ma punyiru alau adve no. Punyiru information bo. Mungkin ada tuh janjinya je daya ane mione, mungkin tu karuna daya, wedai badaya. Salam maung lepaja, kaji ne yere, karuna dilupaya ma, yang baca lah. Eh, ada gang ane, rakau ane,
Kayuna lo di lo mapayao. Karuna pajila. Obi. Karuna daya. Karuna bhavana jango bhairo. Prida go bhyobya melo surane. Bhairo prida ga nale dhavi. Ta eyavari tanga dhrene di daya dweho ma velo alo nale dhama po. No? Di daya lo ma po. Hobara. Paradokheta di taduna hadaya kampanan karo didi karuna. Paradokheta di taduna hadaya kampanan karo didi karuna. Paradokheta di durava dukha yati shita. Taduna dura gaunduye. Nalong dare ma hadaya kabanan karodi re. Saithe ma nalong dare ma dong lok la dade. Durabaru dukha bhidago miya jaya jen duragam maye se nalong bhapshe me. Hadaya kabanan karodi re se nalong de ma dong lok la me thikai la me khanza la ya me soyem. Eri the bomb yurego karuna karuna koya de yellow data ba gonzo matu matai babe gonda di Malika Daru Danga Boyin and Nalala Wedwara, no? Dro Doro Pyo. Then ya jobi rega boyiro dia mohobiahu. Inya jobi kenal lah ni biru, boiru, Australia tu. Australia yang di rumah beri mah mudai, ia beri day mah bina zat dekat. Kau mader ini cie cie ne. Kuna boiru yop jare, ada kerja apa, karuna apa, sada ada. Ya mudai abhira mama karuna sidde surashire. Pray Basidade. Meda Garuda Murida Ubegalo Dilegu. Bhyamasariya Deyakore. Bhyamasariya Suraga. Noble conduct. Noble brightness of the way to nobility. Momyade Seda Shire Lureye Ache. Uradumyadeye Ache. Mimia de Bogore, Jin Thombon, Jin To. Lomology Lebe Bawama, Momia de Ascent the Sango, Del Langin, D. Ejingo, Jia. Gobuago, Upgrade Bolly, Momia de Sango, Jim Bijan, Lucy, Bandet Demelens, Lucy, Harima, a genet, Tia. Eraja di Jinego, Biama, Seria, Dilule Codire. Kajilai bala. Kobwa go mimya de sendo ya ang mietem bire chesen mio. Yama seria, nyabodaya bida mama ligu kota rashire. Kobo yiro ga karuna de kugo. Nana li yue bioma, de jayi ma biomu. Paradokheta di taduna hadaya kampanankaro di. Duravaro dukha bhidhago miya jaya yin duragong se thema. Bientanzo adong lo mire khanza mire. Australia nenga ye ashimya Brisbane. Boiro television the denchiya. Ah, say them up, you know, the Kanzavida, the gate don't load. My piece of Duru Gaga, Kilometer, Naya, no, she did, Mountain. Wadi Jagado, Bengala, Bengala, Doya, Me Uzaga, Lanjong, Pyong, Bido, Bama, Bide, Wenla, or Benejong, Dibet, Lela, Bale, Malay. Madumia Leia called the Leboli, Daddy Shaw sends out. Messina Gaunari, Champan Takaraka sends out, no?
quality of the heart nalon da ye da aye chin era lu bawa the sin tan tet chin lo shi yin di aye chin shi ya me ba le lo so lo shi yin karuna metta ro mudita ro kana chan tha au era myin na sa khan san mi de so ka de ku ga da ha ba ye tabaw ko pho pya de le so yin กรุณาโกพอปะญาณพุทธะเยอภิธรรมาก็พ่นโซ่ได้ตบอเลโกปริตันเนี่ยดาไม่เสร็จเออดุขะโรภิกขุญญะบีบาทุกข์ฤแลพุทธะสาเนเนเนกัดบีสิ้นซายอ๋อโบกะญาตนะบาผิดถ้าเอ็งเลฤอ้อกฉีก็ต๋ายง้าซะจั่วถั่วตัวเนาะ သမိုးရင်စားမလို့ဆိုပြီးတော့လှောင်တတ်သိနေတဲ့စန္ဒီစပါးတွေအကုန်လုံးလေတဲ့ရေတဲ့မတစည်းမှမကြောင်အောင်ပါသွားတယ်။သမင်းချက်တဲ့အိုးကလေးတွေစပါးတဲ့ပကံလေးတွေခါဝတ်တဲ့လူကြီးတောင်းတချို့ကျွတ်ပြီးတော့ပါသွားတယ်။တချို့ကြတယ်လဲခါဝတ်တဲ့လူကြီးလေးနဲ့အုံးမင်းလေးနဲ့ဒီကောလုံးပတ်ပြီးတော့ခြီထားတဲ့အတွက်ကြောင့်မလို့အဲ့ဒီအဝတ်ကလေးတစ်ထည်ကျန်တဲ့အိမ်ထဲရှိတာအကုန်ပါသွားတယ်။ လေကပြင်းထန်စွာတိုးတိုးနေတော့အုံးမင်ကိုဖက်ပြီးတော့ပစိုးလေးနဲ့ခြိထားတဲ့လူရင်ပတ်နဲ့အုံးမင်နဲ့ပွင့်ရင်ပွင့်နဲ့ရင်ပတ်တစ်ခုလုံးဟိုတန်ဘရက်နဲ့တိုက်ချလိုက်သလိုအိုးချင်းချင်းနီးသွားဗာတယ်လဲဆိုလို့ရှိရင်ပြိတ္တာကြီးဘောကဗျာဒနာရှင်းသမျှစီးပွားအကုန်ပြတ်ဘာကြောင့်ကိုမိုးရေကြလာပြီလဲထွန်ရတော့မယ်နော်မျိုးစဘာမရှိဘူး ကျွဲမရှိဘူးကျွဲမရှိဒီဇယ်ဆက်ဒီဇယ်ဟိုလက်ထွန်ဆင်းတဲ့ထွန်ပါလားမေးတယ်နော်လက်ထွန်ဆက်ထွန်တော့ဘာလို့လဲဒီဇယ်လို့တယ်ဒီဇယ်တကလည်း9000 6000ဟိုကလက်ဝါးပဲကျန်တော့တယ်လက်သမားကအဲ့ဒီဇယ်ဘာနဲ့သွားဝယ်မလားအဲ့တော့ဘုန်းကြီးကတော့မျှော်လင့်တယ်အားမငယ်ကြနဲ့တခါတခါနော်သူတို့ကိုပြောစရာလေးဖြစ်အောင်အားပေးတယ်ဘုန်းကြီးမရောက်တဲ့ရွာ တော်တော်ရှားတယ်ပုဂ္ဂလိနဲ့တခွဲမှာကြိုးကြိုးကြားကြားအကုတ်သွားတယ်မင်းတို့အားမငယ်နဲ့နော်လက်တွန်ဆက်တော့ပေးမယ်ဒီစံမရှိရင်မပူနဲ့ကျက်စုပင်နဲ့သီးကုန်ပြီဟာသူတို့တော်တော်မျောလင့်တယ်ဟာရတော့မယ်ရတော့မယ်ပေါ့အဲဒီလိုလေးတွေအဲ့ဒါနဲ့တော့ပျော်သွားတာပေါ့နော်စိတ်ထက်သွားကလေးပျောက်သွားအောင်လှုပ်ကြည့်တာနော်ဟုတ်တော့မဟုတ် လုံးမဖြစ်ရင်လည်းဖြစ်စရာတခြားမရှိဘူးလေနော်အဲ့ဒါလှုပ်ကြည့်ရတယ်အဲ့လိုလှုပ်ရင်လှုပ်ရင်လည်းဟိုရဲဘော်ကြီးကိုစားကနာတော့ကမ္မထမ်းသွားထိုင်နေအိမ့်စိမ့်ပါဘုန်းကြီးပြောတာဟေ့ကောင်မင်းသိသိမလှုပ်နဲ့နော်သူ့အပေကနန်းညွန့်ဆွေဆိုတာနော်ဗတိကုံသာဘုန်းကြီးတို့နဲ့တမျိုးတည်းသားအဲ့ဒါကြောင့်ဟောလေပေါက်ချင်းကသိမကွာဘူး ပြောတယ်ဘုန်းကြီးတို့ဒေးတည်းရဲ့ကိုညံကုန်ဖြတ်သွားတယ်လမ်းမှာအာသီးတကူဆိုတော့ရေးဆိုတော့ဖမ်းဦးချတယ်ဟေကောမင်းလေနဲ့နဲ့ရှော့ဖွေရပြောတယ်ရှားတော့ရှော့လို့မရဘူးလေရှော့ကွာအဲ့ဒါငါပြောချင်တာမေတူတူလေးပဲမိဖေကရှီအောင်သူတွေသနာဌာနမှာလှုပ်သွားတာနန်းညွှန့်ဆွေဆိုတော့ဇာကြီးစရာတိတ်တော့ ညီမမို့အနုပညာမှာအလွန်ချမ်းကျင်တဲ့လူအဲ့တော့ဥဖိုးလတ်တို့ဥသာမြတ်တို့ဥသာမြတ်ဆိုတာလေပရိကုံသာဘုန်းကြီးတို့ရွာသားတွေဒီကျမှုသူတွေသနာဘိမှန်ချွေချိုင်းမှုချုပ်နော်လူချုပ်လူကောင်းတွေအများကြီးထွက်နော်ဟောရဲဘော်သူကြီးကစကြည့်မလားသခင်ထွန်းအောင်နော်တိုက်တော့ဘုန်းကြီးတို့သဲကုံရှိပဲနာကနော်သဲကုံသားတွေသိမညာမှုဆိုတာကြွားနေတယ် အဲ့တော့ပြောတယ်မြေအုပ်များပြိုလျာကြောက်အုပ်များဖြင့်တိဆောက်အံ့ရှေးအောင်သူရေသနာဌာနရဲ့ဆောင်ဘုတ်
Bagan si de piyari golo miu ne te rago ngayan lodo biogo. Ngayan jinja lodo biogo ne erago erisago twen lai biro. Baganga dule dana lobiro piyari bian biene. Miu bian biole ya chau o bian bian di sao a. Budu yema namadi busat lo kong. Tapi me bagan doa ji chau ne budu mama sao bu miu ne be sao ta. Era bonya biore. Vivizya gaunne lebe, no? Mauza gana lebe yore, hika. Mi omya bjuli ya, chao omya ne disa ansura, mephe lolo dware. Yenjebu dudidana dhana ya sambo shire kwa. Ero mendo dhruhika. Mi omya bjuli ya, li omne saunni nolo, daimbi bjangkau ma maho bhu. So, gebi, bhava bjabi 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 no? ကုပြပြောခြင်းလေရှာမရဘူးအဲ့ကောင်ရှိတယ်အဲ့တော့ဘုန်းကြီးတို့ပရိသတ်ကြီးဘာပြောသလဲလို့ဆိုတော့ကရုဏာနော်လေးပေးတဲ့ကရုဏာမျိုးနဲ့တော့မရဘူးကရုဏာဒီမနောကံဆင်းရှိတယ်ဝစီကံဆင်းရှိတယ်ကာယကံဆင်းရှိတယ်ဘယ်နှစ်ဆင့်သုံးဆင့်ဘုရားဘာသာသူတော်ဆင်းနေ တကားလေးပဲပြီးတော့ဗျာရှိမိတဲ့နေထုံးပြီးတော့ဒါဝိသတ္တသုံးဆယ်တဘောကုန်လုံးရှိရှိသည်များသံတော်တော်မှာဒုက္ခကိုဆင်းရဲစိတ်ဆင်းရဲဆိုတဲ့ဒုက္ခအပေါင်းတို့မှာမောဇန်တူလွတ်မြောက်တော့မူကြပါစေဂုံတရီတူဆိုကြည်စီလေးရိုက်လိုက်သေးတယ်ဘယ်ကခွဲရလဲဦးလိုက်သေးတယ်ဘာဖြစ်ဘာမဖြစ် มนากังกรุณาวสิกังกรุณาเนาะมนากังก็สิทธิ์เท้ริญผิดวสิกังก็สิทธิ์เท้ผิดแต่ดิปะสักก็ทุ่ยยุดน่ะเนาะแต่เป็ดเทกองเมียฮ้อเสลงแล้วด้องตัดปีแล้วยุดเท้ดิยุดตลอดเมียดะตลอดแอคชั่นไม่ป่าวเด้เนาะกายกรรมไม่หยอดเอ้อละเลก็บ่อยดิกันนี่ไอ้นวากะหนีไปแล้วมานี่ตะหยุดลงก็ไต่ด้นน่ะ เมตตาเปဖြစ်ဖြစ်กรุณาเปဖြစ်ဖြစ်อานลงกายกรรมเหมี่ยวออกเมียๆจีลุกจัดซ้ํามาเสร็จแต่ดုံลงนี่ยုံเนี่ยปริตัจจีปี้มะล่ะไม่ปี้ผู้ดุขะมุสันตุดุขะมาลุบပါซิยีเรก็ลูกก็โกหมอเต็ดมะล่ะหูอย่าตั้วเสบี้มายาดุขะมุสันตุดุขะมาลุบပါซิทะเมนโอ้ขั่วปะกันซ้าเสียซ้ําไม่ရှိผู้ตั้วปี้มาซ้ามาเนาะ အဲ့ဒါမနောကံကရုဏာကကိုယ်အတွက်ကြည့်ဖြစ်လိမ့်မယ်မှတ်တာနားလဲအကျိုးကျေးဇူးမဲ့တော့မဖြစ်ပါဘူးကျေးဇူးရှိမနောကံကရုဏာသည်ဘာအတွက်အကျိုးကျေးဇူးဖြစ်မလဲကရုဏာဘာဝနာပွားသောကိုယ်တိုင်းအတွက်တော့အကျိုးကျေးဇူးဖြစ်လိမ့်ဘာဝနာဆိုတဲ့ဥစ္စာဟာကိုယ်တိုင်းပွားရင်ကိုယ်အတွက်အကျိုးရတာပဲ ကမ္မဋ္ဌာန်းတရားဓမျိုးပဲဒါသိရှိသတ္တဝါတွေရဲ့ဒုက္ခကိုကြည့်ပြီးတော့ကရုဏာဘာဝနာလုပ်ရင်နော်အစွန်ဆုံးအစွန်အမြင့်ဆုံးပြောရင်မြန်မာပြည်တော့ကိုယ်ကိုယ်တိုင်ရောက်ချင်ရောက်သွားလိမ့်မယ်ဟိုကလူတော့စားစရာမရှိပဲဒီတိုင်းကြာရင်မှာအဲ့ဒါကိုယ်ကိုယ်တိုင်မြန်မာပြည်အောင်ကြီးဖြစ်လို့တော့မှလားစားစရာမရှိတဲ့လူကိုသွားကြွေးကြမှလား အဲ့ဒီမိကောင်းကိုစဉ်းစားပြီးတော့ဖြေကြဖို့ပဲအဲ့ဒါသူရကောင်းလက္ခဏာကိုနော်ပါးစပ်ပြောနေလေးပြမနေပဲနဲ့ပါးစပ်ပြောနေပြရင်ကုဏဇကလုံးမယ်မြေအုပ်များပြိုတဲ့အခါဘာနဲ့ဆောင်းမှကြောက်အောင်နဲ့ဆောင်းရမှာအခုတော့လေအုပ်တွေကြီးများဟုတ်လားအဲ့ဒါအခုလည်းဘုန်းကြီးရတယ်လေပေးနေတာအခုလည်းဒီပါဒါမဲ့ဒီလေသိမ့်မညာမှုနော် ဒီလိုသိမ့်မညာမှုမြို့နယ်ပေါင်း600မြို့မော်လမြေကျောင်းဘောကလေးဒေရရကိုညာကောအမဒေရရကိုညာကောအမဟုတ်ပြီအဲနောက်ပြီးတော့ဂဒုံကနိနော်မြို့နယ်ပေါင်း600မြို့နယ်ခြေရပေါင်း990 ဟိုရအလှူတွေရောက်သွားတယ်အဲ့ဒီညွာရင်းကိုယ်ကိုရောက်တာ
Lelalu yang bodoh leh miru. Eh, yang lu bangsa dia yang ni ya, bonyi yang jauh ni bonyi depan apa? Cuara muka apa? Eh, dalam su uye ni, lu uye sejen leh julaga apa? Sabila eri cuala re siaro ni, cuala re yang luji bangsa dia yang ni. Terus jika balare sejen cipiru, yang ini dia sih re, yang sana dia juta. Eri lo bonyi leka boh bela. Ponaji cang, tejang, tejang, hutupya, cak, teja, teja, ne, cak, tetein, tetein. Ponaji cang bang, tetang, tongya, lisenet, lijang. Tejang tetein soye, tei bang, tetang, tongya apa, no? Tejo cang setein lulai tajiri, tejo cang tein se lulai tajiri, ngade lulai tajiri. Tua cak, teja lulai cang aro, cang nelau ni ni be. Naya rumah luar jamnya leh sih, so jam so jam long bi liya ngaya luar lah mobil leh yara leh dulu leh sih, so lah jamnya itu yang dah tuh cak, bohir lah, tadi ngah dong lah bohir lah luar deh, bukan jam mau, tetang tong ya leh sih leh dah beri jaya guna kah cumiu nega saja, ya bang aku dia kena saja bohir ya, bila saya ngah gubi darah, lubi darah tunggu. Ramani seyo ya, Amma seyo ya, Bokale seyo. Seyo ni kalau lihat, mori kau luen teh darah teh bersih Yesus kau piatau. Nasib seyo ngaro biasa yang kau masih. Bapak, nabi ni jenya darah. Ngajale am kuwa, no? Ero, balai sura dari kalau cungai luji, compassion and action. Tapi ada juga mausan tu ne zaman ini cawe, hola. Karena sedi bawa dengan ne matang lu kanza jempi zaman ini cawe, balai apa? Kaya gamya karena aku. Nyamnyaji sahaja bu sura usaha dah boleh tu. Lautan alir laut piopia. Dalam cebian ni mesti dikulam apa boleh tu. Dalam laut piopia laut lautan lagi dok. Ha dorado kayu ya amyamilo. Lautan bang piopia dorado kara. Wanda jinu jare piopia. Orang aku jibi radhi le. Oh semasa nampet dulu be. Dua belas tahun lewat. Paling lalu le, dekulah juga. Cang dah dekuk mah, no? Mio boga cang ni soye, cang asal uga, tonglong lilo ngalong dilusi. Tapi dua belas cici ni, cang ni solusi lebe. Cang ni de cang ha, cici di dema yoni lo, makar cang ni de. Enak ni de kelopje, dua belas de ala biru, mana lo mom? Dalam jijik ada sahaja itu tu biar dia ane, molo mana? Dah bila bunyi tu lah dalam belonai. Enak jom biar. Tapi orang luar kalau ini bunyi ada jom jemu lama. Tadi dia luar ada bermana jiru le mana buai, no? Ini bang terthaujo. Tu biar aja bang terdengar suara je, jadi bang sihthaujo, no? Adiha bermana amau ngale miayi, hoya roba bir. Nenek lebih ya, pihak bil. Tuhan lebih elok ya ragu be. Eri juaga duri, ne eri tangan roriga. Tuhan cina temu jare biar. Babi lele. Biar ma bama maya bu diri ku, eri diri ku lapa besubio. Elok biar jara. Hula mula ramadhan, no? Ero. Berdoa kita di taruna. Adaya gambaran karo di karuna. Peradau ke dey durapa duga yau disi tanaruna duragang dua ma.
ဟာတယကပနံကရောတိဒိစေနလုံးမတုံလှောက်လာရဆိုရင်အေရံကိုကရုဏာကရုဏာခေါ်ရတယ်ရလောဒဋ္ဌပကောင်းစွာမသွေမှတ်ထိုက်ပါပဲကောင်းသတည်းပရဒုက္ခကိနာတိဟိတတိဝိနာသေတိတိကရုဏာ ကရုဏာဆိုတာကပရဒုက္ခသူတပါးရဲ့ဒုက္ခကိုဒုက္ခကခုနကပြောတာတဲ့ဘာပြောသလဲဆိုတော့ဘောကပြဿနာပရိသတ်ကြီးဘာဖြစ်တယ်အကုန်လုံးတိုင်းရိုက်ပြင်းထန်တဲ့မုန်တိုင်းရိုက်ထိချင်းကိုခံရတဲ့ခြေရတွေကပြက်လိုက်တဲ့စည်းပွားเนาะအိမ်လေးတွေအောက်ခြေကနေချွတ်သူတို့ဆောက်ထားတဲ့ကလည်းတစ်မျိုးကိုဗျာเนาะ လမှုပင်လေးတွေနဲ့လက်တာပင်ပေါ်မှာလမှုပင်လေးတွေနဲ့ကွန်းသီးပင်လေးတွေနဲ့တဏှီလေးတွေနဲ့ဒီလိုဆောက်တဲ့အိမ်ဆိုတော့လေလေးကီလို200မပြောနဲ့20လောက်တိုက်တော့သူကဟိုရိုင်းနေပြီလှုပ်တော့မယ်ပြုတ်တော့မယ်ဒီလိုဖြစ်50 60လောက်တဲလေးတန်နဲ့အကုန်လွတ်ပြီးတော့ပါသွားတာအဲ့ဒါမျိုးကိုခေါ်တာဘောကဗျာဒနာဗာလဲ မိုးကြပြီတဲ့လက်တော်စရာကျွဲမရှိတော့ဘုန်းကြီးတို့ပေါကလေးကွန်သီးเจ้าမှာရှေးရန်စခန်းကိုမေလာကိုရက်ကစဖွင့်ဖွင့်ပြီးတော့လူရင်းလူရင်းနဲ့အတွေ့အကြုံလေးတစ်ခုပြောပြအဲ့ဒါရှင်းနိုင်လောက်ကနေစလှူလိုက်တာညနေလေးနိုင်ငါးနိုင်ကြတော့လာလှူကန်နဲ့မော်တော်တစ်သင်းမော်တွေတဖုံဖုံနဲ့ပြည့်စည်တဲ့သေးပြီးတော့မောင်းပြီးတော့ပြန်သွားကြတယ်ဒါနေ့တိုင်းတလကျော်ကျော် အဲ့တော့အကောလုံးလူကပုဂ္ဂိုလ်တွေပြန်သွားပြီဆိုတော့မှလက်ကြံပစ္စည်းစရင်စစ်နောက်တဲ့ရန်ကုန်ကထွက်လာမဲ့မော်တော်ကားစရင်ရန်ကုန်တယ်လီဖုန်းဆက်လှမ်းတောင်းဘာပစ္စည်းတွေလာမဲ့ဘာတွေပါမဲ့ဘယ်ချိန်ဆိုင်မဲ့ဆံကပင်တဲ့ငရုတ်သီးပင်တဲ့အိတ်ဘယ်ရပင်တဲ့အိတ်အဝတ်ထည်ကဘယ်လောက်စသည်စင်းလေးတောင်းမနေ့ပင်ကတော့လူဘိုးရန်လက်ခံတာတဲ့စရင်စာရွက်တွေခေတ်လို့ပြောရင်ရှောက်ပါပ
ဒီကနေ့ဆိုင်းဘလောက်ရောက်တယ်မနေ့ဖြင့်ငါတို့ဘယ်နဲ့ရွာလူနိုင်မယ်တို့ပြဒီနေ့ဘလောက်ရောက်တယ်မနေ့ဖြင့်ငါဘလောက်ပေးနိုင်မယ်အဲ့ဒါလေးတွေတွေ့နေတယ်ညနေ9နာရီလောက်မှာတက္ကမတယောက်ရောက်လာမျက်ရည်ဆူဆွဲငိုပွဲဆင်ပြီးတော့တက္ကမကြီးလာလာဒီနေ့ထိုင်ဘုန်းကြီးရုံကန်လေးရှိမှာမပြောမလဲတက္ကမကြီးပြောပြောချင်တာအကုန်ပြော ဖွင့်ပေးလိုက်တယ်ဟာပြောလိုက်တဲ့ဖြစ်ချင်းစုံရသူပြောတာကိုပြန်ပြောရဲဘူးသူပြောသမ्या ကိုအကုန်ပြန်မပြောရဲဘူးပြောလိုက်တဲ့ဖြစ်ချင်းစုံရောဆဲတာတွေလည်းပါသေးတယ်သူပြောသလိုသူဆဲသလိုမဆဲရဲဘူးအဲ့ဒါတွေခဏထားတော့လိုချင်တာပြောဆိုတော့မှချင်းတောင်လေးမရဘူးလားဆိုတော့ စနစ်အတိုင်းတိတိကျကျသာပြောမယ်ဆိုလို့ရှိရင်တယောက်ချင်းတယောက်ချင်းအဲ့ဒီလိုလာတောင်းတာကိုဘုန်းကြီးတို့ပေးလို့မဖြစ်ဘူး။ရွာရဲ့ကောင်းဆောင်တယောက်နဲ့ရွာကအကြောင်းနဲ့ဘုန်းကြီးနဲ့တယောက်လုံးရဲ့စည်ရင်းကိုပြုစုပြီးတော့မှလမ်းအလှခံတဲ့စည်ရင်းကိုဘုန်းကြီးကရွာကောင်းဆောင်လူကြီးတယောက်နဲ့ရွာဘုန်းကြီးလက်ထက်ကိုအပ်တာ။အဲ့ဒါမှသူ့ရွာတဲရဲ့ရောက်တယောက်ချင်းတယောက်ချင်းအဲ့လိုလာ
ဒီလိုလေးအစီအစဉ်သိရင်ယောဂမှာလူလေး၅၆၀တရား၉၀ဝိုင်းဝိုင်းနေတာအဲ့ဒါကြောင့်ဘေးလို့မဖြစ်ဘူးတိုးတော်လည်းပဲဘုရားကိုယ်အဖွဲ့ဝင်လူကြီးတွေပြောထားတယ်ချွင်းကျဲဆိုတာရှိပါတယ်ကွာညစာပြတော်မှာသိခါဘုပညာတဲ့ခါတခါတခါနောက်ထပ်ပညာရဲ့သိခါဘုကတင့်တက်သွားတာလည်းရှိတယ် နောက်ထပ်ပညာလို့သိခါဘုရားရော့သွားတာမျိုးလည်းပဲရှိပါတယ်ဘုရားတောင်ဒီလိုအတင်းအလျှော့လေးတွေလှုပ်လှုပ်ပြီးသွားသေးတာတို့လည်းပဲဒီလိုပဲလှုပ်တာပေါ့ရှင်နေကြည့်ပြီးတော့ဂိုင်းပေးတယ်လဲပေးတာပေါ့ဒီဓမ္မကြီးဒီနတ်ထာဘုန်းကြီးမေးပြောချင်တာပြောဆိုတော့ပြောပြောလို့ဆုံးတော့မှာလှုပ်တာပြောဆိုတော့ချင်းတောင်ရမလားရတယ်ရော့ပေးလိုက်ဆောင်းလေးကမပေးဘူးလားရတယ်ရော့ပေးလိုက် ထမင်းလေးတစ်ထည်လောက်လည်းပေးပါဦးရတယ်ရော့ပေးလိုက်ပစိုးတစ်ထည်လောက်လည်းပေးပါဦးဆိုတော့ဘုန်းကြီးကနည်းနည်းလေးနောက်တယ်
ဒီကမကြီးပစောတောင်းတာကသားဖို့လားအဖေ့ဖို့လားအလဲကောင်ကတယောက်ချန်ထားတယ်မမေ့ဘူးဟဲ့လျောက်ကြအတွက်လားဆိုတာမမေ့ဘူးအာမမေ့နဲ့မမေ့နဲ့တဲ့ပစောမမေ့နဲ့တော့တယ်မရှိတော့ဘူးတဲ့သေးသားပြီတဲ့နော်အဲ့လိုပြောအဲ့ဒါနဲ့မမေ့တော့ကဲနာပါလို့ရင်းစလဲပြောဒဲဦးလေးပေးလိုက်ဒန်ဦးလေးဘဂမရတဲ့ဇွန်းနဲ့ပေးလိုက် ကိုယ်တော်အိုးတွေခွဲတူတော့ပေးတယ်ဆံမပေးဘူးလားတူငေါ့တယ်ရပါတယ်ဆံလေးလက်ထက်ပေးလိုက်မယုတ်သီးလေးစီလေးရောမရှိဘူးလားရှိနေတာဘုန်းကြီးတို့စီမှာပေးလိုက်တယ်တော်တော်လေးဆုံးတော့အဲ့ဒါလေးကိုင်းဘုန်းကြီးတပည့်ကိုမြောင်ဘုန်းကြီးအနာကဘီယဆိုကကိုမြောင်ရဲ့ကိုသန်းလွင်ရဲ့ကိုစိန်ဝင်းရဲ့နော်အရှင်သစ်ထီလာ အဲ့ဒီရပြန်လာတော့သူတို့လက်လာဝိုင်းလောက်ကြတယ်အရှင်အဲ့ကတပည့်တွေကံကံအလီထုတ်ပေးလိုက်ကွာထုတ်ဖို့ပြီးတော့ပေးလိုက်အထုတ်ကလေးထုတ်ပြီးတော့ရှင်းနာချပြီးဦးလေးလည်းချပြီးတော့ထုတ်မှပြီးတော့သူကထအော်စိတ်ချမ်းသာစိတ်တဲ့အေးချမ်းပြီးတော့ပြတ်သွားပြီလို့အောင်းမယ်ပြီးတော့မှရှင်းနာကျွဲတဲ့ကောင်ဖြတ်ပြေးတာမြင်လဲမြင်ရောအထုတ်ကလေးကိုပုံးစုပစ်ချ ဒါတွေဘာလို့ဖို့လဲလဲကျွဲတဲ့ကောင်ရဖို့ရည်ကြီးတယ်ဟာဒုက္ခပဲဘုရားကျွဲတော့မလူတိုင်ကျွဲရလဲဆင်းသိမရှိဘူးနွားလဲဆင်းသိမရှိဘူးဆိုတော့ဒကမကြီးကျွဲတော့မလူတိုင်ဘူးဘုရားတို့ကျွဲမပါလာဘူးကျွဲမရှိရင်ဒီနေ့လဲလို့မရဘူးကိုတော့တဲ့အဲ့ဒီကျွဲလိုက်ဖမ်းမယ်တဲ့ကဲလိုက်ပြီတော့ဆိုပြေးသွားဘုရားထုတ်ကြည့်ထားပြခဲ့အဲ့ဒီတော့မှနားလဲလိုက်တာ mentality နော်ဘောဂပြဒနာစိဗ္ဗပြလျောက်ကြရောသားတွေရောအကုန်လုံးသိသွားတာဘာဖြစ်လဲညာတိပြဒနာနော်အဲ့ဒီပြဒနာကြောင့်နောက်ထပ်စိတ်မှယောဂဝင်လာတာ depression ပေါ့စိတ်ဓာတ်ယောဂဒါပါခေါ်လဲရောဂပြဒနာအဲ့လိုလူမျိုးကဘယ်လိုလုပ်ပါဏတိပါဒဝရမဏိသိခာပဏသမာရိယာမြေဥပုသ်သီလဘယ်လိုလုပ်ဆောင်မလဲ သီလပြဒနာเนาะဘုရားဘယ်လိုလို့ရှိခိုးမလဲเนาะဘာဖြစ်လဲဒိဋ္ဌိပြဒနာကုံရောပြဒနာတရားတွေဘုရားလေးတွေလည်းရေမြောဘုရားကျောင်းတွေလည်းပါသွားထီးတွေလည်းအကုန်လုံးပြုတ်ကြဘုန်းတော်ကြီးတွေလည်းရေထဲမှာနေရက်သုံးရက်ထီးဆောင်ပြီးတော့နေရဒီလိုပြေးကြတော့ပြဒနာဘုန်းဆုံးဆုံကြတယ်ဒီလူတွေရဲ့အကြောင်းကိုမြင်ရကြားရဘုန်းကြီးတို့ပရိသတ်တိဘာဖြစ်စိတ်ထဲမှာတုံ့လှောက်တမ်းရမယ်နေ့ တော်လုံးနေုံနဲ့မပြီးကြပဲနဲ့သူတို့ရဲ့ဒုက္ခကိုဘယ်လိုဖြေရှင်းပေးရရင်ကောင်းမလဲဆိုတဲ့အတွေးအဲ့ဒီစိတ်ပေါက်လာရမယ်အဲ့ဒါကိုကြီးစီရိုက်ရွတ်ပြီးတော့အရာဝတီကလူတွေဒုက္ခမှာလွတ်ပါစေဆိုပြီးတော့ကရုဏာပို့နေုံနဲ့လေးပဲဟိုလူတွေဒုက္ခကလွတ်ပါမလားလွတ်ပါဘူးအဲ့ဒါစုဆောင်းပြီးတော့သွားပေးလိုက်ရင်မကောင်းဘူးလားကောင်းရင်ပေးဖို့ပြင်ထားအခုပေးရဟဲ့ ဘောကလေးကနေရှိပဲချမ်းချောင်းမြို့နယ်ဘောကြီးတို့ပြီးသွားပြီမဲ့ကြိုက်လက်တစ်မြို့ဂျန်နေခဲ့သေးတယ်မပေးရသေးဘူးဘောနာကြီးကြောင်ပေါင်း222ကျောင်းဘောကြီးစီသံဃာနယ်ကမြို့နယ်သံဃာနယ်ကစာရေးထားတယ်တိရိကုဆိုတော့ကြွပါဦးဘောလေးတိုင်းကြိုက်လက်ကိုပြတ်ပြတ်ပြီးတော့ဝင်သွားရတာနောက်တော့သူတို့ကဘာပြောလဲကြိုက်လက်တော့နာမည်ပြောင်းမှဖြစ်မယ် တဲ့တိရိကူကကြိုက်တော့ကြိုက်ပါတယ်ဒါမလူဘူးတဲ့လတ်လတ်ချင်လို့တဲ့ကိုယ်တွေမလူပြသေးဘူးကြိုက်လက်နော်ဒေရရရဲ့ကွန်းညာကောင်းရဲ့ဖြားပုတ်ရဲ့အမရဲ့မော်လမြိုင်ကျွန်းရဲ့ဘောကလေးရဲ့အဲ့ဒီမြို့နယ်6မြို့သာလူပြတာကြိုက်လက်ကကျန်းနေတယ်အရှိပဲချမ်းပေါ့အနောက်ဘက်ချမ်းကြတော့လပ်ဗုဒ္ဓကိုဟုတ်ထားပြီးတော့ငပုတော်ပြင်ခရိုင်နဲ့ခိုင်းကြီးကြောင်း အဲ့လေနေရအဲ့တော့ငပုတော်ကဆရာတော်ကြီးတွေချွေချင်ကိုင်းကလည်းပဲသက်တော်80ကျော်ဆိုတော့ဘုရားကြီးတပါးရှိတယ်ချွေချင်ကိုင်းရဲ့အကြီးကဲသုဒ္ဓမာကင်းတဲ့ကတော့ဘုန်းကြီးနဲ့သိရှိကျွမ်းကျင်ရင်းနှီးတဲ့ဆရာတော်မရှိဘူးဒါပေမဲ့သုဒ္ဓမာသံဃာနယ်ကအဖွဲ့ကဘုန်းကြီးစီစာပို့လာတယ်ဣတိကုဆိုတော့မျောနေတာနှစ်လကျော်ပြီတဲ့ကုဋ္ဌိမလာသေးဘူးတဲ့ ဆိုတော့စိတ်တွေတော်တော်ထိခိုက်သွားတယ်တပည့်တော်မျိုးနယ်မှာ
ကျောင်းပေါင်း365ခုနှစ်ကျောင်းရှိတာအကုန်လုံးပစ္စည်းပါတယ်ဘုရားတန်ဃာတော်66ပါးလဲဘဝ96ဆံမြတ်တော်မူကြတယ်ဘုရားအဲ့တော့ဒီလူဆိုတော့ဘယ်တော့ကြွလာမလဲလို့မျောနေပါတယ်တန်ဃာနိုင်ကကရေးလာတော့ကဲကျဲလာရေးလက်မြဲသားလက်ခဏနေအောင်ကျဲလာမပေးနိုင်သေးဘူးလက်ဘုဒ္ဓသွားအောင်မယ်ဆိုသွားလိုက် ဟိုရင်ကမဝင်ငယ်နဲ့ကတန်ဃာတော်တရားလောက်ကနေစောင့်နေကြတယ်အဲ့ဒါနဲ့တွေ့ဆုံပြီးတော့စကားပြောဂိုင်းတပြီးတော့လာခဲ့မယ်ဆိုပြီးတော့ဩဂုတ်လ9ရက်နေ့ကျဲလက်သွားလူမယ်လို့ဘုန်းကြီးကချိန်တက်ခဲ့ပြီဘာတွေလူမယ်ဆိုတာတော့မပြောရဲလို့မပြောထားခဲ့သေးဘူးလာခဲ့မယ်လို့တော့ချိန်ခဲ့ပြီလူစရာမရရင်တော့ဒီဘုန်းကြီးအဲ့ဒါငညာပြရမှာပဲကျောင်းပေါင်း 969တကြောင်တကြောင်ကိုချက်တသိန်းတသိန်းလှူမယ်ဆိုရင်သိန်းပေါင်း359လို့တယ်အဲ့ဒါအတွက်ဘုန်းကြီးရန်ကုန်မှာတယ်လီဖုန်းနဲ့ဟိုပြောဒီပြောပြောတော့တယောက်ကတရားသတိပေးထားပြီတယောက်ကတရား90ဂရိပေးထားပြီကျန်တာမန္တလေးတောင်ပါမယ်ဟဲ့လား 190ရပြီဆိုနောက်ထပ်190လောက်လိုတာပဲသံဃာတော်ပေါင်း2000ကျော်ရှိတယ်ဆိုတော့စေကုရကတပတ်သင်္ကလဆုံတစ်ချောင်းကိုကြက်တသိန်းလို့ဒီလိုလှူမလို့စေကုတာအိန္ဒိယဆိုတဲ့ဘုန်းကြီးကအရှိသွားတယ်အိန္ဒိယတပတ်လည်းသင်္ကန်းဆိုင်ကြီးပဲမပူတော့ဘူးသင်္ကန်းဆုံ2000เนาะအဲ့ဒါဘုန်းကြီးကနှုတ်ဂရိပြုတ်ပြီးတော့ သင်္ဂဟလူဖို့နှုတ်ဂရိပြုတာတော့တူရတယ်သင်္ဂဟ95ရောက်တဲ့လူမယ်လို့ဂရိပြုတာတော့ရှိတယ်အဲ့ဒါဆိုလို့ရင်တော်ရတပတ်တွေကသင်္ဂဟဆိုင်တွေတာဝန်တော်ပေါ်သွားတယ်1900ပဲလို့တော့အဲ့ဒါပါပဲကာယကံမြောက်ပါတယ်လေကရုဏာဟုတ်လားနည်းနည်းများများထိရောက်သည်ဖြစ်စေမထိရောက်သည်ဖြစ်စေ ကိုယ့်ရဲ့ကရုဏာလုံငန်းကိုတရုပ်ပေါ်အောင်ပြနိုင်ရင်ဒုက္ခပြည့်တဲ့ပုဂ္ဂိုလ်တွေစိတ်နှလုံးသက်သာရာအတော်အတန်ရမယ်လို့ဒီလိုမျှော်လင့်ဘုရားဝါသနာပါတဲ့လုံငန်းတစ်ခုကတော့ဆေးရုံအဲ့ဒါနဲ့လပ်တာဆေးရုံကိုဝင်ကြည့်တယ်အပ္ပဒါဆေးရုံဝင်ကြည့်ဓမ္မဆေးရုံကြီးဓမ္မရိုက်တဲ့အခန်းကြီးနဲ့ခွဲစိတ်ခံ အကုန်လုံးတကားတွေအကုန်ကွဲပြီးတော့သုတ်တေလန်သုတ်တေလန်တာကိုရွေးပြင်လေးတွေနဲ့မုတ်တာသောမမိုးသေးဘူးဘာစောင့်နေမှမသိနော်မမိုးသေးဘူးခုတွေအဲ့ဒါလူနာတွေနဲ့ဘောလာတိဘုရောကျင်းပြီးပါခင်းမင်းမင်းဘုရောဘုရားရဲ့ဘုရောဘုရားဘုရား
Yobyadhale, don't go shibare. Hola. Parado kagina di hinda di wina di garuna. Parado kadaravada do kayadi gomi ajaya mesoye. Parado ki the di duravada kayadi gomi di chanti shita darina dura gomi mahadeya gamanagro di zenelo madon lo de. Eri lo da bodhya go karuna karuna go yare lo dada ba gaunzwa madhu madai babi gaundadi. Parado kagina di hinda di wina di karuna. Parado kadura uva bhyane re kayi kadu kasirti kadu kasra du kadu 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 Go delay up, Pyojame, Eddie the Garuna, Garuna, Goyare, Elo, Dadaba, Gonzo, Madu, Madai, Babi, Gondadi. Doga be Buddha, Anadaba, Wadadana, Badadana, Garuna. Doga be Buddha, Doga, Bienzo, Nise, Kanjaya, the Bien. Goyame Nija Gona Bogoroga Mabya Mabya and Nigari Shumay Nijinha Karunaya Chega Chio Yin who will be Dadaba Gonzo Madwe Madai Babe Gondadi Karuna Bavana Bwame Bogo Yes and the Bin Doka Yao the Bin Kedi me du songsha me du majid bin bimba ni jare ago ya me ni re dhokhi da da dwa osugo ni yo nyayo. Chia me re ni yo nyayo duru ye dhokha go cha ni ya me senza ni ya me chi ni ya me. Dhokha bi buddhana anadha bhava dhadana. Dhokha yada bin ago ya me duru ye bhava go chi ni ya me. Era Karuna mien long khore era go. Ba mien long le. Diga ni di chinga di dukha dhiri go chiya ma ba mien long le. Chinga yin mien long ne jibo mho hu. No? Pola diga ayin e ma jiya hu. Ba ne jim le. Karuna mien long ne jim le. Religious ayin. Ba na yin mien long ne le ma jim le. Islam, Kriya, Hindu, Muslim, dukha bje duru be. Hola? Democracy, Lola Duya, Malola Duya, Chongdaya, Sedaya, Ponyo, Lire, Yire, Maduka, Duruwe Mola. Era ya, Nengayi, Mielon, Nele, Giame, Chaim Hobu, Badayi, Mielon, Nele, Ginebu, Chaim Hobu, Kayene, Kachene, Deo de Karari, Bamari, Lumio, Mielon, Nele, Ginebu, Mobu. Elo, Mielon, Nele, Quechan, Quechan, be the describe me need the eye of a bubble. Question ne, mielon ne, chine ye, da karuna ji, mahabhure. Question do, seita, mashive ne, doga yadura go, sao shao chen do, seine, tenyi re, chiya maga, era ba mielon khole. Karuna, mielon, no? Era ja, alongo, bojiro, tenomare. Karuna, mielon, talon, tenye, be, jiva, chane, mielon, ne, meita java. Hola? Karuna komo grao. Alo letwe nivoya. Karuna nemi ji de kugo. Ti saujava. Alo letwe lanshao naimbo balole. Karuna highway. Karuna lama ji go. Ti saujava. Badae lumio ji dengayi ri eritema matebe ne. Karuna seida de kure ne solo ji. Yadana hapshishin lo. Luedwa me lo. Dagora digene boyiruga dale ne joba. Ira boyiru tabi ira bire wire niyari rema no busre niyari leshir. Kreya niyari leshir. Pya boga ni biro. Madagane aupego mando aye. Benle gane puma kalatek sure yuashi. Oh other gangenge boyi then lise jojo roma diamo yabure eri yuamago ebure benle gane puma. Kurap jauh dah. Eri pada kahne mangdaya,
Lama Chongadon, Monya Jiri. Now we have the main call, Monya Jiri, Chad. Any injured that don't know Jiri, the Monya Nere, Yaji Nevaye, Jarema. Come my boo, so that you are the Yashida. Hey, you are Liga, Dorasin, Jarega, you are Li. Hey, you are Lima, when you thought that they are horrid. And you are yet the Changa Buddha Baba. Hobega.